ူတွေချစ်တဲ့ဒုလန့်ရည်နာကိုယုံကြည်စိတ်ချစွာတခဲနဲ့ဝယ်ယူအားပေးကြတဲ့ကစတမာများနဲ့မြမပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနှစ်ဖက်သောဒုက္ခနဲ့ပြည့်စုံကြပါစေလို့လူတွေချစ်တဲ့ဒုလန့်ရည်နာမိသားစုမှနှစ်သက်စုမကောင်းတောင်းအပ်ပါတယ်ခင်ဗျာ။